နိုင်ဦးစိုးဒီမှာအားလုံးလည်းသိတဲ့အတိုင်းသွားတက်လဲလာတက်လဲမလားယုံဝခက်ခက်မယုံဝခက်ခက်ပုံမြင်မှတ်ရမယ်အကောင်းဆုံးစကားဆိုတာမန်ယူပြန်လာပြီဆိုတာပါပဲဒီတော့လည်းမန်ယူဘော်ဒီဟိတ်ဆိုတဲ့စကားတွေကမောင်ကိုပစ္စည်းဝယ်သလိုတိုးတိုးတက်တာပဲအတန်ထွက်ခဲ့ကြရရှာပါတယ်ဒါပေမဲ့လည်းမင်းညာကတော့မန်ယူတို့ကစိတ်နှုတ်ကိုအနိုင်ရပြီးတော့နှစ်ပွဲဆက်အနိုင်ရရှိကတန်းစင်းစုံကနေရုံထွက်လာနိုင်ခဲ့ကြပြီလည်းဖြစ်သွားပါတော့တယ်မန်ယူတို့ကဒီပွဲမှာအနိုင်လိုချင်လုံးလာတိတာပြီးတော့ကပ္ပတိန်ကောင်းကြီးကိုထည့်တာမသုံးခဲ့ပါဘူးပြီးတဲ့နောက်စိတ်ကြီးကိုလည်းအရန်မှာပဲထားကပြီးခဲ့တဲ့ရက်ကထိပောက်ခဲ့တဲ့လူစင်းကိုပဲပြန်လဲမိတ်တူကူလာခဲ့ပါတယ်နောက်တဲ့မှာပူမနူးတဲ့မာတီနက်စ်နဲ့အကိုင်ဆိုဂျန်ကိုဗာရန်တို့ကိုတွဲဖက်လာခဲ့ပါတယ်။တောင်ပိုင်းဘက်မှာမာလာရှီးယားနဲ့ဒါလော့တို့ရှိပြီးတော့ကွင်းလယ်မှာတော့အိုင်ယွန်မန်ကြီးအရီဆင်နဲ့6တောက်ပဲတုံးတက်တဲ့ဒေါ်မီနေရှိခဲ့ပါတယ်။ဒါ့အပြင်စစ်တီလေးသိန်းဘရူနိုပရာဟီတာတိုက်စစ်မှုလေးရက်ရှ်ဖို့လေးကိုပဲသွင်းတဲ့ဆန်ချုံနဲ့အီလန်ဂါတို့ပဲဦးစီးဦးဆောင်ပွဲထွက်လာခဲ့ပါတယ်။စိန်နိုဘက်ကလည်းဒီတရက်ကိုမှရေစင်မန်းပေးဖို့အတွက်အဒမ်ကိုတိုက်စစ်များဦးမှတင်လာခဲ့ပြီးတော့အမ်စတောင်အယ်လီနိုစီတို့ကိုရန်ကပွဲထွက်လာခဲ့ပါတယ်။တရက်နေ့တို့ကတော့စိန်နိုကိုဂုတ်တက်ခွားဖို့ကြိုးစားခဲ့ပေမဲ့လေဗာပူးမဟုတ်တဲ့အတွက်ပြောစလောက်တော့မလွယ်ခဲ့ပါဘူး။ပေါ်ကျင်းဆက်စားကလေးကမန်ယူတို့ကတိုက်စစ်ကစားမယ်ဆိုပေမဲ့18ကိုက်စီထဲမှာလူမရှိပဲကိုးသွင်းကျင်နေခဲ့ပါတယ်။ဆောက်တန်တန်တို့ကတော့ဖြတ်တင်ဘောတွေနဲ့မာတီနက်စ်ကိုပရီးမီးယားလိဂ်ကနေကြိုးစားဖို့ကြိုးစားခဲ့ကြပေမဲ့မန်ယူနောက်တန်းကတော့လာသမျှကိုပဲဆန်းဆန်းညာဆန်းဆန်းရှင်းထုတ်နိုင်နေခဲ့ပါတယ်။မာတီနက်စ်ကလာသမျှအမြင်ဘောတွေကိုခုံခုကရှင်းထုတ်နိုင်ခဲ့ပြီးတော့ဗာရန်ကလည်းဒီပွဲမှာရီယဲကလိုမျိုးကစားနိုင်ခဲ့ပါတယ်။တကယ်ဆိုရင်မန်ယူကတော့ပို့ပြီးကားကြိတ်ခဲ့ပြီးတော့စိတ်နှုတ်ရဲ့တိုက်စစ်ကတော့အဆုံးသတ်မဲ့သူပဲလုံနေခဲ့တာပါ။မန်ယူတို့ကြိတ်တဲ့ကားကလည်းကြောင်ကြောင်ကြားကြားနဲ့နောက်ချမ်းရွှေချကွင်းလယ်မှာရွှေမှန်ကင်းနဲ့ရှေ့တန်းကတော့ပွက်လူးထားတဲ့ကားမျိုးလည်းဖြစ်ပါတယ်။လီဗာပူးမဟုတ်လို့ဂိုးမသွင်းတဲ့ရက်ရှ်ဖို့အသင်းကြီးမဟုတ်လို့ဂိုးမသွင်းမှုဆိုတဲ့ဆန်ချိုဂိုးကိုမသွင်းတဲ့အီလန်ဂါတို့ကြောင့်ပထမပိုင်းမှာမန်ယူတို့လည်းဂိုးမရစိန်တို့လည်းဂိုးမရှိနဲ့ပွဲကသူမနဲ့ကျွန်တော်ရဲ့ဆက်ဆံရေးလိုမျိုးအေးဆက်နေခဲ့ပါတယ်။ဒုတိယပိုင်းမှာတော့တဟဲကလော်တုတ်လိုက်တာကြောင့်မန်ယူတို့နည်းနည်းတွက်လာခဲ့ပြီးတော့ဂိုးရနိုင်တဲ့အခွင့်အရေးတွေကြားတဲ့ကနေစစ်တီလေးသိန်းဘရူနိုကအချိန်မီရောက်ရှိလာခဲ့ပါတယ်။ပွဲချိန်55မိနစ်မှာနေမယ်မန်ယူဆိုတဲ့နာမည်ကိုတရေကွင်းထဲကနေကယ်တင်နိုင်ခဲ့ပြီးတော့စစ်တီလေးသိန်းသာအချိန်မီမကယ်ရင်တော့ဒီမန်ယူဆိုဒီမှာပြကြကန်ပြီးပဲဖြစ်ပါတယ်။လုံနဲ့ဦးဆောင်ကိုရသွားတဲ့မန်ယူကကစားအားကျသွားခဲ့ပြီးတော့စိန်နိုဘက်ကထိုးဖောက်ခွင့်ပိုရလာခဲ့ပါတယ်။စိန်နိုဘက်ကဖြတ်တင်ဘောတွေကိုမိမာပဲလာလာလေကပဲလာလာမာရီနက်စ်ခင်ဗျာဖြတ်ထုတ်ခဲ့ရပြီးတော့ IS မှာတနစ်စာကစားအားနဲ့တူညီအောင်ကိုကျွဲယုံနှောယုံကစားခဲ့ရတာဖြစ်ပါတယ်။ဒီလိုနဲ့မကွန်ရောင်းကိုနေရာမှန်မှထားနိုင်ခဲ့ခြင်းဟာကတုံးတဟန်ဖို့ပရီးမီးယားလိမှာအသက်ရှူချောင်စေဖို့လုံလောက်ခဲ့ပါတယ်။ဆိုတော့ပွဲလဲပြီးတော့မန်ယူတို့ကတကူကိုမရှိနဲ့နိုင်ရသွားခဲ့ပြီးတော့အဝေးကွင်းမှာနိုင်ပွဲပြန်လဲရှာတွေ့နိုင်ခဲ့ပြီလည်းဖြစ်ပါတယ်။ဒါတော့စစ်တီလေးသိန်းအချိန်မီရောက်လာလို့ဖြစ်ပြီးတော့စစ်တီလေးသိန်းသာမရောက်လာခဲ့ရင်မန်ယူတို့စိတ်ရဲ့ရေမှန်းနဲ့တိုးခိုင်ရကပြကြသွားနိုင်ပါတယ်။မာတီနက်စ်မာလာဆီယာတို့ရဲ့အသေးအတန်ကဲမှန်အောင်ကိုရုံးခဲ့တာကြောင့်လည်းပါပြီးတော့ဘလို့ပဲဖြစ်ဖြစ်ဒီတစ်ပတ်လဲမန်ယူပဲနိုင်ခဲ့ပါတယ်။နိုင်ပေမဲ့လည်းမန်ယူကလာလိုက်သွားလိုက်နဲ့ဘယ်ချက်ဆက်ကားကွယ်လိမ့်မလဲရင်တမမနဲ့စောင့်ကြည့်နေကြပါပြီ။